ာပဲဖြစ်ဖြစ်လေးမှတ်တမ်းဝင်တဲ့တမိုင်းဝင်စုတစုလိုပဲကျွန်တော်တို့မြန်မာတွေဘာပဲဖြစ်ဖြစ်နိုင်ငံတော်နိုင်ငံပုဂ္ဂိုလ်ကိုယ်တိုင်ကိုယ်ကြချင်းမြင်သွားတဲ့အတွက်ဒါဟာတမိုင်းဝင်သွားတာတတိယအဆုံးစတိစုစလုံးပေးတဲ့ဥစားကျင်းနေပါလေအထူးသဖြင့်မျိုးစစ်တစ်ခလာကလေးတွေနော်အဲဒီတွေကိုစုချင်းမြင်နေတာဟာတော့တော်တော်အားရပါတယ်အဲ့ဒီအတွက် Academy Book ဘွဲ့ကိုကျေးဇူးအထူးတင်ကြောင်းပြောချင်ပါတယ်ခင်ဗျာအားဒါတော့သူတို့ဘွားမှာလည်းသူတို့အတွက်အင်မတန်မှဒါအမှုအမြတ်ဆုံးနဲ့အထွတ်အထိပ်ဖြစ်တဲ့စုဖြစ်တော့ဘာပြောဆက်ပြီးတော့ဒီကလေးတွေဒီလောကအတွက်ကိုဟလာကောင်းတဲ့ဘက်ကိုပဲသူတို့တွေသွားကြတော့မယ်ဆိုတဲ့အတွက်ကျွန်တော်တို့ဝန်သားပါတယ်ဒါပါပဲပြောဒီလိုကလေးတွေကိုစုတော့မှာဖြစ်ပါတယ်အာဒါတော့ပြည်သက်တရားတော့ဒါ first ပေါ့ဗျာကျွန်တော်တို့တွေကတော့ဟုတ်တယ်မလားမြန်မာနိုင်ငံလုံးမှာရှိကြတဲ့ရုပ်ရှင်ချစ်ကြသောပြည်သက်များအားလုံးကျေးဇူးအထူးတင်ကြောင်းပြောချင်ပါတယ်